ဖန်မှာတော့ပပဖရန်စစ်ရဲ့58ကြိမ်မြောက်ကမ္ဘာလူမှုဆက်သွယ်ရေးနေ့အတွက်သဝေလွာကိုဝေမျှတက်ဆက်ပေးသွားမှာဖြစ်ပါတယ်ဓမ္မမိတ်ဆွေများရှင်ပပဖရန်စစ်ကဒီနေ့အတွက်58ကြိမ်မြောက်ကမ္ဘာလူမှုဆက်သွယ်ရေးနေ့အတွက်သဝေလွာမှာဉာဏ်ရည်တုနဲ့နှလုံးသားရဲ့ဉာဏ်ပညာပြေဝဆုံးနေတဲ့လူသားချင်းဆက်သွယ်ရေးစီတို့ဆိုတဲ့ကောင်းစဉ်လေးနဲ့ဝေမျှထားတာဖြစ်ပါတယ်ပပဖရန်စစ်ရဲ့58ကြိမ်မြောက်ကမ္ဘာလူမှုဆက်သွယ်ရေးနေ့အတွက်သဝေလွာကိုနှစ်ပိုင်းခွဲပြီးတော့စံလေးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့အပိုင်း1ကိုဝေမျှတင်ဆက်ပေးလိုပါတယ်ဒီမှာမိတ်ဆွေများရှင်ပပဖရန်စစ်ကအခုလိုမိန့်မွက်ခဲ့ပါတယ်ချစ်လားစွာသောညီအကိုမောင်နှမအပေါင်းတို့မကြသေးခင်ကကမ္ဘာညီချမ်းရေးနေ့အတွက်ကျွန်တော်ရဲ့သတင်းစကားမှာဖော်ပြခဲ့တဲ့ Artificial Intelligence AI စနစ်တွင်ဖွံ့ဖြိုးတိုးတက်လာခြင်းကသတင်းအချက်အလက်နဲ့ဆက်သွယ်ရေးလောကနဲ့အချို့သောလူအဖွဲ့အစည်းအတိုင်းဝိုင်းတွေကိုအကျိုးသက်ရောက်စေခဲ့တယ်။ဒီပြောင်းလဲခြင်းကဒီနယ်ပယ်တွေကနေကျွမ်းကျင်သူတွေကိုဒါမှမကလူတိုင်းအပေါ်အကျိုးသက်ရောက်မှုရှိပါတယ်။အောဆရာကောင်းလောက်အောင်လေမြန်စွာပြန့်လန့်နေတဲ့စမ်းသစ်တီထွင်မှုတွေရဲ့လှုပ်ဆောင်မှုတွေနဲ့အလားအလာတွေဟာကျွန်တော်တို့အများစုနားလည်ပြီးတော့တန်မိုးထားနိုင်စွမ်းထက်ကြော်လွန်နေပြီးစိတ်လှုပ်ရှားစရာကောင်းတယ်လို့စိတ်ရှုပ်ထွေးစရာတွေကိုလည်းသက်သေထူခဲ့ပါတယ်။ AI ခေတ်ကာလမှာလူသားမျိုးစိတ်တွေရဲ့သဘာဝအတိတာထင်ရှားမှုနဲ့အနာဂတ်လူသားဖြစ်တည်မှုတွေအကြောင်းကိုလေးနက်စွာမလွဲဧကန်ဥဆောင်နေမှာသိကြပါရယ်ပြေဝတဲ့လူသားအဖြစ်ဆက်လက်တည်ရှိပြီးတော့ကောင်းမွန်တဲ့ရည်ရွယ်ချက်တစ်ခုရရှိစေဖို့ဒီရင်ကျေးမှုပြောင်းလဲခြင်းကိုဥဆောင်လမ်းပြဖို့ဘယ်လိုဆောင်ရွက်နိုင်ပါမလဲဆိုပြီးတော့ပပဖရန်စစ်ကဝေမျှခဲ့တာပါဆက်လက်ပြီးတော့နှလုံးသားနဲ့စတင်ခြင်းဆိုတဲ့ခေါင်းစဉ်ငယ်လေးနဲ့ပပကဆက်လက်မွေးကြားခဲ့ပါရယ်တခြားအရာတွေကိုမစတဲ့ခင်မှာကပ်ဘေးကြိုတင်ခံမှန်းမှုနဲ့မကောင်းတဲ့အကျိုးသက်ရောက်မှုတွေကိုကျွန်တို့ဘေးဖယ်ထားဖို့လိုအပ်ပါတယ်။လွန်ခဲ့တဲ့ရာစုနှစ်တစ်ခုကရိုမန်နိုဂါရဒီနီကာနိပညာနဲ့လူသားစံမှုတို့အကြောင်းကိုဝေဖန်သုံးသပ်ခဲ့ပါတယ်။ဂါရဒီနီကာပြက်ကွယ်သွားတော့မယ့်လှပတဲ့ကဘာကြီးကိုထိမ့်သိမ်းဆောင်ရှောက်ဖို့ကြိုးပမ်းရမှာအစ်စ်ကိုမငင်းပယ်ဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲကျွန်တို့ဒရီဟာလည်းဖြစ်ပေါ်လာခြင်းဆိုတဲ့ဖြစ်စဉ်ကြီးထဲမှာတရှိနေတာကိုကြိုတင်နမိတ်ဖက်သတိပေးခဲ့တာဖြစ်ပါတယ်။တဦးတယောက်ချင်းစီဟာကိုပိုင်နီလန်းနဲ့လွတ်လပ်ပွင့်လင်းခြင်းသာမကအဖြစ်အစီနဲ့လူသားမဆန်တဲ့အရာအလုံးကိုသတိထားခြင်းဖြစ်လေဒီဖြစ်စဉ်မှာပါဝင်ကြရမှာဖြစ်ပါတယ်။ဒီအရာတွေဟာမိပညာဆိုင်ရာပြဿနာ၊သိပ္ပံပညာဆိုင်ရာပြဿနာနဲ့နိုင်ငံရေးပြဿနာတွေဖြစ်ပြီးကျွန်တော်တို့လူသားဖြစ်တည်မှုကနေအစာမပြုဘူးဆိုရင်ဖြည့်ရှင်လို့မရနိုင်ပါဘူးအတ္တတော်လူသားဖြစ်တည်မှုဟာပုံမနဲ့ဆိုင်တဲ့ဝိညာဉ်ရင်းအတ္တတော်လွတ်လပ်မှုနဲ့အတွင်းစိတ်နှလုံးတို့ကိုပုံဖော်ရမှာဖြစ်တယ်လို့ပပကညီကုန်းချုပ်ပြောကြခဲ့တာဖြစ်ပါတယ်ယခုခေတ်သမိုင်းမှာဤပညာဖွံ့ဖြိုးလာတာနဲ့အမျှလူသားဆန်မှုတွင်နေပါလာတဲ့အတွက်ကြောင့်ကျွန်တို့ရဲ့ဝေဖန်သုံးသပ်ခြင်းကိုလူနှလုံးသားမှာစတင်ကြရမှာဖြစ်ပါတယ်ဝိညာဉ်ရင်းနီလအဖြစ်အဖြစ်နံကိုကြည့်ရှုခြင်းနီလန်ကိုလက်ခံကျင့်သုံးခြင်းနဲ့နှလုံးသားကနေဉာဏ်ပညာကိုပြန်လည်ရရှိခြင်းအပြင်သာကျွန်တို့ရဲ့ခေတ်စ်ကိုရင်ဆိုင်ပြီးအနက်အထိပဲဖွဲ့ဆိုခြင်းနဲ့ပြည့်ဝတဲ့လူသားတို့ရဲ့စစ်သွေးရေးလမ်းကြောင်းကိုပြန်လည်ရှာဖွေနိုင်မှာဖြစ်ပါတယ်။တမန်ကျမ်းစာတော်မြတ်မှာနှလုံးသားကိုလွတ်လပ်မှုနဲ့ဆုံးဖြတ်ချက်ချရာနေရာအဖြစ်မြင်ကြတယ်။တမာရီနဲ့စီလုံးညီညွတ်မှုကိုပုံဖော်ပေးမယ်။ကျွန်တို့ရဲ့စိတ်ခံစားချက်တွင်ဆန္ဒတွေအိမ်မက်တွေလည်းပါဝင်စီတာဖြစ်ပါတယ်အထူးသဖြင့်ဖျားသခင်နဲ့တွေ့ဆုံရတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒီလိုဖြစ်တဲ့အတွက်နှလုံးသားရဲ့ဉာဏ်ပညာဟာကျွန်တို့ရဲ့တစ်ခုလုံးနဲ့သူ့ရဲ့အစိတ်ပိုင်းတွင်ဆုံးဖြတ်ချက်တွေနဲ့၎င်းတို့ရဲ့အကျိုးဆက်တွင်ကျွန်တို့ရဲ့သစ္စာရှိမှုနဲ့အားနည်းမှုကျွန်တို့ရဲ့အတိတ်နဲ့အနာဂတ်ကျွန်တို့တဦးချင်းစီရဲ့အတိုင်းဝိုင်းနဲ့အဖွဲ့ဝင်တွေကိုပေါင်းစပ်နိုင်စေတဲ့မွန်မြတ်တဲ့ပါရမီအရည်အသွေးဖြစ်ပါတယ်နှလုံးသားရဲ့ဉာဏ်ပညာကိုရှာတဲ့သူကိုတွေ့စေဖို့ပဲဖြစ်ဖြစ်ချစ်တဲ့သူတွေကိုမျက်စိမြင်ဖို့ပဲဖြစ်ဖြစ်လူချင်းသူတွေကိုကြိုတင်ခံစားစေပြီးထိုက်တန်သူတွေကိုလည်းရှာဝေဖို့ဉာဏ်ပညာဟာရှိတာဖြစ်ပါတယ်အကျဉာဏ်ယူလိုသူတွေနဲ့ကြည်ကွဲဝမ်းနေပြီးနားထောင်တဲ့နှလုံးသားတို့နဲ့အတူရှိပါတယ်သရှင်သောဝိညာဉ်တော်ဖျားရဲ့ကြည်တော်တစ်ခုအဖြစ်ဆက်နွယ်မှုတွင်အခြေအနေနဲ့အဖြစ်ပျက်တွေကိုမှန်ကန်တဲ့အတိတ်တွေနဲ့မြင်တွေ့နိုင်ဖို့ဖျားသခင်ရဲ့မျက်စိတော်နဲ့ကြည့်မြင်နိုင်စေခြင်းပဲဖြစ်ပါတယ်ဒီလိုဉာဏ်ပညာမျိုးမရှိဘူးဆိုရင်ဘဝဟာအရာသာမဲ့လာတယ်ဘာဖြစ်လို့လဲဆိုတော့ဉာဏ်ပညာဆိုတဲ့စကားလုံးရဲ့လက်တင်ဘာသာအရင်မြင် severe ကနေလာပြီးတော့ sever အရာသာနဲ့ဆက်စပ်နေတာဖြစ်လို့ပါပဲအတိတ်ကအသက်ကို
အရသာပေါင်းထည့်ပေးခြင်းပဲဖြစ်ပါတယ်လို့ပပဖရန်စစ္စကမွေးကြားခဲ့ပါတယ်။ဒါပြင်အခွင့်အရေးနဲ့အနေနဲ့ဆိုတဲ့ခေါင်းစဉ်ငယ်လေးနဲ့လည်းပပကဆက်လက်မိန့်ကြားခဲ့တာပါ။အဲဒီလိုဉာဏ်ပညာကိုစစ်တွေစီကနေရှာဖွေလို့မရပါဘူး။ဉာဏ်ရည်တုဆိုတဲ့အတုံးလုံးကိုယခုကမှပုံမှန်မှန်ကန်တဲ့အတုံးလုံးနဲ့သိပ္ပံစာပေရီမှာအတုံးပြတဲ့ဆက်ဖြင့်သင်ယူခြင်း machine learning ဆိုတဲ့အတုံးအနှုံးနဲ့အစားထိုးပေမဲ့လည်းဉာဏ်ရည် intelligence ဆိုတဲ့စကားလုံးကိုအသုံးပြုခြင်းကလှေပြားနိုင်ကြောင်းသက်သေထူနိုင်ပါတယ်။စက်တွေကအချက်လက်တွေကိုတူလောင်သိစေဖို့အတွက်လူသားတွေထက်အကန့်အသတ်မဲ့ပမာဏရှိမှသိကြပေမဲ့လူသားတဦးတည်းသာဒီအချက်လက်တွေကိုသဘောပေါက်ခံစားနိုင်စွမ်းရှိကြပါတယ်။စက်တွေကိုပို့ပြီးတော့လူသားတွေနဲ့တူအောင်ပြုလုပ်လာခြင်းဟာရိုးရှင်းတဲ့ကိစ္စရပ်မဟုတ်ပါဘူး။လူမှုဆက်ဆံရေးအားလုံးကနေခွဲထွက်ပြီးဖန်ဆင်းကံတရားဝါဖြစ်တာကိုမိလျော့ပြီးတော့ကိုပိုင်လွတ်လပ်ခွင့်နဲ့မိမိကိုယ်သာအခရာဆိုတဲ့ယုံကြည်ချက်ကိုအခြေခံနဲ့အရာအားလုံးကိုတတ်နိုင်တယ်ဆိုတဲ့အထင်အမြင်မှားတွေကြောင့်လူသားတွေကိုငိုက်မီးနေရာကနေနိုးထလာစေချင်တာဖြစ်ပါတယ်။လူသားတွေကမိမိတို့ဟာမပြည့်စုံကြောင်းနဲ့ဖြစ်နိုင်သမျှနီလန်းတိုင်းကိုအသုံးပြုခြင်းအပြင်မိမိတို့ရဲ့အားနည်းချက်တွေကိုကျော်လွှားနိုင်ဖို့ကျူးစားကြကြောင်းအမြဲသဘောပေါက်ခဲ့ကြပါတယ်။အစိုးဆုံးသမိုင်းအစတင်ကရှီဟောင်းပစ္စည်းများကနေလက်နက်တွေတိုးချက်ခြင်းအဖြစ်မီဒီယာကိုစကားပြောဆိုခြင်းတိုးချက်မှုအဖြစ်အသုံးပြုခဲ့ရမှာယခုအခါမှာကျွန်တို့ဟာကြွေးခေါ်မှုအတွေ့အထောက်အကူဖြင့်လှုပ်ဆောင်တဲ့အလုံးခက်မီစမ်းပြတဲ့ဆက်တွေကိုဖန်တီးနိုင်နေပြီဖြစ်ပါတယ်။ဘလို့ပဲဖြစ်စေဒီကရိယာတစ်ခုစီဟာဘုရားသခင်မရှိတဲ့ဘုရားသခင်ကဲ့သို့ဖြစ်စေဖို့ကဘာဥကာလာကနေနှောက်ရှက်ခြင်းနဲ့အလွဲသုံးစားပြုနိုင်ပါတယ်။ဘုရားသခင်ထံကနေလက်ဆောင်အဖြစ်လွတ်လွတ်လပ်လပ်ရရှိတဲ့အရာကိုကျွန်တို့ရဲ့ကိုယ်ပိုင်အားထုတ်မှုနဲ့စုပ်ကိုင်လိုခြင်းအများနဲ့ပေါင်းသင်းမှုမှာပျော်ရွှင်ခြင်းကိုဆုလိုတာဖြစ်ပါတယ်။နှလုံးသားရဲ့တိတ်ညွတ်စိတ်ပေါ်မူတည်ပြီးကျွန်တို့လက်လန်းမိနိုင်တဲ့အရာတိုင်းဟာအခွင့်အရေးဒါမှမဟုတ်ချိန်ချောက်မှုတစ်ခုဖြစ်လာပါတယ်။စွတ်တွေကြီးနဲ့တလုံးတဝရရှိရေးအတွက်ဖန်တီးထားတဲ့ကျွန်တို့ရဲ့ကိုယ်ခန္ဓာဟာရံလိုတဲ့နီလန်းတစ်ခုဖြစ်လာနိုင်ပါတယ်။ကျွန်တို့လူသားတွေရဲ့ဤပညာတိုးချဲ့မှုတိုင်းဟာမေတ္တာပါတဲ့ဝန်ဆောင်မှုဒါမှမဟုတ်ရံလိုတဲ့လွှမ်းမိုးမှုရဲ့နီလန်းတစ်ခုဖြစ်နိုင်ပါတယ်။ဉာဏ်ရည်တုစနစ်များဟာမတိနားမလည်မှုကိုကျော်လွန်နိုင်ဖို့နဲ့လူမျိုးအတိတ်နဲ့လူသားမျိုးဆက်တွေအကြားသတင်းအချက်နဲ့ဖလှယ်မှုကိုဝေကူစေနိုင်ပါတယ်။ဥပမာအဖြစ်၎င်းတို့ဟာသခင်ခေအဆက်ဆက်မှာရေးသားထားတဲ့အသိပညာရဲ့အကြီးမားတဲ့အသိပညာကိုလက်လန်းမိနိုင်ကနားလည်စီဖို့ဒါမှမဟုတ်အများသုံးတဲ့ဘာသာစကားကိုမသိတဲ့သူတွေအကြားဆက်သွယ်ပေးမှုကိုပေးစွမ်းနိုင်တာဖြစ်ပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲဒါတွေဟာတစ်စိတ်တစ်ပိုင်းဒါမှမဟုတ်လုံလုံရလျာမှားရွံ့တဲ့ဇာတ်ကြောင်းတွေနဲ့အဖြစ်မှန်ကိုလွဲမှားစေတဲ့တိမှုဆိုင်ရာညဉ့်ဉန်းမှုရဲ့ရင်းမြစ်တစ်ခုဖြစ်လာနိုင်ပါတယ်။သတင်းအတုပုံစံနဲ့ကာလကြာရှည်စွာမမှန်မကန်သတင်းပေးခြင်းပြဿနာကိုစင်ကြင်ဖို့လိုအပ်ပါတယ်။ဒီနေ့ခေတ်မှာ deep fakes ကိုလည်းအသုံးချနိုင်ပါတယ်။ဆိုလိုချင်တာကတော့ဖန်တီးမှုနဲ့ပြန့်နှံ့သွားတဲ့ပုံများကိုအစ်စ်လို့လုံးဝယုံကြည်နိုင်စရာဖြစ်ပေမဲ့လည်းအတုအယောင်သာဖြစ်ပါတယ်။ကျွန်တော်တို့ကိုယ်တိုင်လည်း deep fake ရဲ့သားကောင်ဖြစ်ခဲ့မှုပါတယ်။လူတဦးရဲ့အတန်ကိုအသုံးပြုပြီးဒီလူကတခါမှမပြောဘူးတဲ့အရာတွေကိုပြောတဲ့အတန် message တွေဖြစ်ပါတယ်။ဒီ program များရဲ့နောက်ွယ်မှာရှိတဲ့အတုပြုလုပ်ခြင်းဤပညာဟာတချို့ level တွေမှာအသုံးဝင်နိုင်ပြီးမဲ့လေတခြားသူတွေနဲ့ပဲဖြစ်ဖြစ်အမှန်တရားနဲ့ပဲဖြစ်ဖြစ်ကျွန်တို့ရဲ့ဆက်ဆံရေးကိုအနောက်အချက်ဖြစ်သွားစေပါတယ်။ social media ရဲ့ပထမဆုံးသောဉာဏ်ရည်တုလိုင်းကနေစတင်ပြီးတော့မတိကျမှုတွေ၎င်းရဲ့ဖြစ်နိုင်ခြေများသာမက၎င်းရဲ့အန္တရာယ်တွေနဲ့ဆက်နွယ်နေတဲ့ယောဂါပိရရီကိုလည်းကျွန်တို့တွေ့ကြုံခံစားကြရပါတယ်ဒုတိယအဆင့်ဖြစ်တဲ့မျိုးဆက်ဘွားရံရီတို့ဟာမိခွန်းထုတ်စီရမလို့အောင်အည်အသွေးကောင်းမွန်လာပါတယ်ဒါကြောင့်မတမာသူတွေရဲ့လက်ထဲမှာစိတ်အနှောက်အယှက်ဖြစ်စေနိုင်တဲ့ဖြစ်ရက်တွေပေါ်ပေါက်လာနိုင်တဲ့အတွက်ဒီကိရိယာတွေကိုနားလည်သဘောပေါက်ဖို့နဲ့ထိမ့်ညှိဖို့အရေးကြီးပါတယ်လူသားတို့ရဲ့ဉာဏ်ရည်ဉာဏ်သွေးနဲ့ကျွမ်းကျင်မှုဆိုင်ရာအခြားထုတ်ကုန်နိုင်လို့ပဲလုံနီးစနစ်algorithm များဟာကြားနေမဟုတ်ပါဘူး။ဒါကြောင့်ကျင့်ဝတ်ဆိုင်ရာစီမင်းပုံစံတွေကိုအစုပြုခြင်း
ရန်ရည်သူစနစ်အသုံးပြုခြင်းရဲ့အန္တရာယ်ရှိတဲ့ခွဲခြားဆက်ဆံမှုနဲ့လူမှုရေးအရာမတရားတဲ့တက်ရောက်မှုတွေကိုဓာတ်ဆီးဖို့နဲ့အများဝါဒအများရဲ့အထင်မြင်ချက်ကိုကွဲပြားစေခြင်းဒါမှမဟုတ်အုပ်စုလိုက်တွေးခေါ်မှုပုံစံတွေဖန်တီးခြင်းတို့ကိုလျှော့ချဖို့ရည်ရွယ်ချက်တွေနဲ့၎င်းတို့ရဲ့အလွဲသုံးစားတွေကိုတိုက်ဖြတ်ဖို့လိုအပ်ပါတယ်။ဉာဏ်ရည်တုဖွံ့ဖြိုးတိုးတက်မှုနဲ့ဉာဏ်ရည်တုကိုပုံစံအမျိုးမျိုးနဲ့အသုံးပြုခြင်းကိုထိန်းချုပ်ထားတဲ့စီးနှောင်ထားတဲ့နိုင်ငံတကာသဘောတူစာချုပ်တစ်ရက်ကိုချမှတ်နိုင်ဖို့နိုင်ငံတကာအသိုက်အဝန်းကိုတပြိုင်တည်းလှုပ်ဆောင်ဖို့ကျွန်ုပ်ထပ်မံတောင်းဆိုပါရစေ။ဒီချိန်ထဲမှာပဲလူအခြေအနေတိုင်းမှာစီးမြင်းစီကဟာသူ့ကြီးတက်တက်မလုံလောက်ပါဘူးလို့ပပါဖရန်စစ်ကမိန့်မွက်ခဲ့တာဖြစ်ပါတယ်။ဓမ္မမိတ်ဆွေများရှင်ဒီတစ်ပတ်မှာတော့ပုံရံမင်းကြီးဖရန်စစ်အရှင်သူမြတ်ရဲ့58ချိန်မြောက်ကမ္ဘာလူမှုဆက်သွယ်ရေးနေ့အတွက်သဝင်လွားကိုအပိုင်းတစ်အနေနဲ့တင်ဆက်ပေးရင်ဒီမှာပဲဆန္ဒလိုက်ပါရစေ။ဓမ္မမိတ်ဆွေအပေါင်းကျော်ကားပြီးများကေဝီလင်းဒီရနေ့ခတ်သိမ်းကရှင်ကနှလုံးစိတ်ဝမ်းအေးချမ်းကြပါစေ။ဖျားရှင်ကောင်းကြီးနေ့စဉ်တို့လို့ခံစားကြရပါစေလို့ကျွန်မစစ်စစ်လူစီယာတန်အောင်ကစုတော်မြတ်တာပို့သားလိုက်ပါရှင်။